ားလုံးမင်္ဂလာပါ။မြန်ခရစ်တိုနေ့ပြန်ပြီးကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့ခုဖြစ်ပါတယ်။အခုမြန်ခရစ်တို community အတွက် Binance ကနေပြီးတော့ community exclusive ဆိုပြီးတော့ campaign တစ်ခုလုပ်ပေးတာရှိတယ်။ဒါကဘာလဲဆိုတော့မကြခင်မှာ list တော့မဲ့ dogs ခွေးကွိုင်ကို community အတွက် reward ပေးသွားမဲ့ campaign လေးတစ်ခုဖြစ်ပါတယ်။ရှိပြီးသား user အဟောင်းတွေကပြီးတော့ user အသစ်တွေရောပါဝင်လို့ရတဲ့ campaign လေးတစ်ခုဖြစ်ပါတယ်။ဒေါ်လာ360ဘုန်းနဲ့ညီများတဲ့ Dogs Day ကို community အတွက် reward ပေးသွားမှာဖြစ်ပါတယ်။ဒီ campaign မှာကျွန်တော်တို့အပိုင်းနှစ်ပိုင်းပါပါတယ်။အခုမှအကောင့်စဖွင့်မဲ့ user အသစ်တွေအတွက် $6 နဲ့ညီများတဲ့ Dogs Day ရနိုင်မဲ့အစီအစဉ်တစ်ခုဖြစ်ပါတယ်။ဒီ campaign ရဲ့ပထမပိုင်းအနေနဲ့ကျွန်တော်တို့က Binance account ဖွင့် KYC owner နဲ့ $3 နဲ့ညီများတဲ့ Dogs Day ကိုရနိုင်မှာဖြစ်ပါတယ်။ဒါပေမဲ့ဒါက limit တော့ရှိရပေါ့နော်ပထမဦးဆုံးအယောက်40အတွက်ပဲရမှာဖြစ်ပါတယ်ပြီးတော့ဒါကမှနောက်ထပ် new user အတွက်ဆိုပြီးတော့ထပ်လုပ်ရမယ် test day တစ်ခုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အနည်းဆုံးdollar 20ဘို deposit လုပ်ရမယ်ပြီးတော့ပြီဆိုရင်တစ်ခါမှမ trade ဘူးသေးတဲ့သူဖြစ်ရမယ်ပေါ့နော် first trade dollar 20ဘို trade ပေးရမယ် first trade dollar 20ဘိုကို spot ဒါမှမဟုတ် future ဘယ်မှာပဲဖြစ်ဖြစ် trade လုပ်ရတယ် trade ပြီးသွားပြီဆိုတာနဲ့နောက်ထပ် reward အနေနဲ့$3နဲ့ညီများတဲ့ Dogs Day ရနိုင်မှာဖြစ်ပါတယ်။ဒါကလည်းပထမဦးဆုံးအယောက်40အတွက်ပဲဖြစ်ပါတယ်။ account ဖွင့် KYC အောင်နေဆိုရင် $3 နောက်ထပ် first rate $20ဘူးလုံးလိုက်မယ်ဆိုရင် $3ရမှာဖြစ်ပါတယ်။အဲ့တော့စုစုပေါင်း new user တွေအတွက်ကတော့$6အထိရနိုင်မှာဖြစ်ပါတယ်။ဒီညမှာ deposit လုပ်တဲ့နေရာလေးမှာတတိထားရမှာလေးတစ်ခုပြောချင်ပါတယ်။ကျွန်တော်တို့ B2B ကနေဝယ်ရမယ်။ဒါမှမဟုတ်ဘူးဆိုရင် on chain deposit လုံးဝတားလေ $20 deposit ကတက်ကပြီးမယ်ပေါ့နော်အဲ့ဒီလိုမဟုတ်ဘဲနဲ့ဒီ Binance Pay တို့ Crypto Box တွေနဲ့ပေးတယ်ဆိုရင်တော့ deposit မမီဘူးပေါ့နော်အဲ့တော့ deposit ဖြစ်အောင်လို့ကျွန်တော်တို့က on chain deposit ဒါမှမဟုတ်ဘူးဆိုရင် P2P ကနေထည့်ပေးရမှာဖြစ်ပါတယ်ဒီမှာအမှတ်ရမှာတစ်ခုကတော့ကျွန်တော်တို့ August လ22ရက်နေ့အရှိမပေါ့နော်လုံးဝ trade ထားတဲ့သူမဖြစ်ရပါဘူး August လ22ရက်နေ့အခုပြထားတဲ့အချိန်ရဲ့နောက်မှာ trade တဲ့သူတွေပဲဒီ new user exclusive အနေနဲ့အကျုံးဝင်မှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကြံသေးရပေါ့နော်ရှေးပြည်သား user တွေရဲ့အတွက်ဒီ test 2နဲ့တူရယ်ပေါ့နော်အနည်းဆုံး $20 deposit လုပ်ရမယ်ပြီးသွားပြီဆိုရင်တော့ trade $20 ကိုလုပ်ပေးရမယ် spot ပဲ trade future ပဲ trade ရတယ်ဒါဆိုရင် $3 ဘူး dogs တွေရမှာဖြစ်ပါတယ်ဒါကလည်းပထမဆုံးအယောက်40အတွက်ဖြစ်ပါတယ် campaign စတဲ့ရက်က August လ22ဆိုတော့ August လ22ရက်နေ့နောက်ပိုင်းမှာပေါ့နော်အနည်းဆုံး spot ဒါမှမဟုတ် future trade ထားမှသာလေဒီကမ်မိတ်မှာပါနိုင်မှာဖြစ်ပါတယ်။ကမ်မိတ်လာမှာအကောင့်ဖွင့်မယ် reward ယူမယ်လို့စိတ်ကူးထားတဲ့သူတွေဆိုရင်အခုထပ်ပြီးတော့ကမ်မိတ်တစ်ခုလာပါတယ်။ဒါကတော့ dogs ခွေးကွိုင်တွေကိုရနိုင်မဲ့ကမ်မိတ်ဖြစ်ပါတယ်။ new user ပဲဖြစ်ဖြစ် user အဟောင်းပဲဖြစ်ဖြစ်ကျွန်တော်ဒီ link ကို description မှာထည့်ပေးမယ်။အဲ့ဒီ link ကိုနှိပ်ပြီးတော့ကျွန်တော်တို့ဒီညာလေးမှာ register ဆိုတာလေးပါပါလိမ့်မယ်။ register ကိုနှိပ်ပေးရမှာဖြစ်ပါတယ်။ကျွန်တော်ကတော့ဒီမှာ register ကိုနှိပ်ပြီးသွားပြီပေါ့နော်။ register ကိုနှိပ်ပြီးမှဒီ test ကိုလုပ်ဖို့အကြံပေးပါတယ်။register ကိုနှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါမျိုးလေးပေါ်နေမှာဖြစ်ပါတယ် URL link လို့ပေါ်နေပြီဆိုရင်တော့ဒါနှိပ်ပြီးသားလို့ယူဆလို့ရတယ်အဲ့တော့ဒီ link ကိုလည်းကျွန်တော်ထည့်ပေးပါမယ်နောက်ထပ် video ရဲ့ဒုတိယပိုင်းပေါ့နော်ဒုတိယပိုင်းလို့ပြောရမှာပေါ့ဒုတိယပိုင်းအနေနဲ့ new user တွေအတွက် account ဘယ်လိုဖွင့်ရမလဲဆိုတာကိုကျွန်တော်ကဒီ video မှာဆက်ပြီးတော့ပြောပြပေးသွားမယ်အဲ့တော့ကျွန်တော်နဲ့အတူတူ account တစ်ခုဆန်းပြီးတော့ဖွင့်ကြည့်ရအောင်ပေါ့နော်ဒီ campaign ရဲ့ link ကိုနှိပ်လိုက်တဲ့ဆိုရင်ဒါမျိုးတွေ့နေမှာပေါ့နော်စသချင်းဆိုရင် sign up နဲ့ login နဲ့အကောင့်ရှိပြီသားသူကတော့ login ကိုနှိပ်မရှိသေးတဲ့သူတွေက sign up ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ကျွန်တော်က new user တွေအတွက် account ဖွင့်ပြမှာဖြစ်လို့ sign up ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ account ဖွင့်တဲ့နေရာလေးကိုရောက်ပြီပေါ့နော်အပေါ်မှာဆိုရင် email သို့မဟုတ်ဖုန်းနဲ့ဖွင့်လို့ရတဲ့နေရာတစ်ခုရှိတယ်အောက်မှာ Google တို့ Apple account တို့နဲ့ဖွင့်လို့ရတာရှိတယ်ဒါပေမဲ့ကျွန်တော်ကတော့ဒီ Google နဲ့ဖွင့်တာမျိုးအားမပေးပါဘူး email ပဲရိုက်ထည့်ပြီးတော့ဖွင့်ပါတော့တခါလေးမှာ Google နဲ့တိုင်းရင်ဖွင့်လိုက်တဲ့ဆိုရင်ကျွန်တော်တို့referral code မထည့်လိုက်ရတာမျိုးတွေဖြစ်တတ်တယ်အဲ့တော့ referral code ကလည်းအရေးကြီးတာဖြစ်တဲ့အတွက် email ကိုပဲကိုယ်ပါတာရိုက်ထည့်ပြီးတော့ဖွင့်ဖို့အကြံပေးပါတယ်ဒီနေရာမှာကျွန်တော် email တစ်ခုထည့်ပြီးသွားပြီဆိုရင်တော့ next ဆိုတာလေးကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ verify code ကလေးကိုကိုယ့်ရဲ့ gmail စီပို့ပေးနိုင်မယ်အဲ့တော့ gmail ထဲမှာ confirmation code ကလေးကိုသွားပြီးတော့ကြည့်ပါဒါပဲဆိုရင်တော့ဒါကျွန်တော် password တခုထားပေးဖို့လိုအပ်တယ်ပေါ့နော် password တခုကျွန်တော်အလွယ်ပဲထားလိုက်မယ် password တခုတော့ကျွန်တော်ထားပေးသွားပြီ password ကအနည်းဆုံး8လုံးရှိရမယ်အများဆုံး128လုံးပေါ့နော်
ဘသူမှာတော့128လုံးအထိထားမယ်လို့ကျွန်တော်တို့မထင်ဘူး7လုံးနဲ့10လုံးကြာဝင်ချင်းလောက်တော့ထားကြမယ်ပေါ့နော်အဲ့တော့ password တစ်ခုထားမယ် password မှာအနည်းဆုံး number တစ်ခုပါရမယ်အနည်းဆုံး upper case letter စလုံးအကြီးတစ်လုံးပါရပါမယ်ဒီနှစ်ချက်ပါဖို့လိုအပ်ပါတယ်ပြီးသွားပြီဆိုရင်တော့ next ဆိုတာလေးကိုနှိပ်လိုက်ပါဒီနေရာမှာအရေးကြီးပါတယ်ဒါပုံစံပြောင်းသွားတယ်ပေါ့နော်အရင်တော့ဆိုရင်တော့ referral code ထည့်တဲ့နေရာလေးကဒါမျိုးမဟုတ်ဘူးဒီနေရာလေးမှာ referral code ထည့်ပြရမှာဖြစ်ပါတယ်ကိုကို invite တဲ့သူရှိလားဆိုပြီးတော့ဒီမှာမေးတယ်မရှိဘူးဆိုရင်တော့ no ရှိတယ်ဆိုရင်တော့ yes ကိုနှိပ် yes ကိုနှိပ်ပြရမှာပေါ့နော် yes ကိုနှိပ်ပြီးသွားရင်ကျွန်တော်တို့ဒီနေရာလေးမှာ referral id ထည့်ပြရမှာဖြစ်ပါတယ်ထည့်ရမယ့်ကုတ်ကတော့ campaign ရဲ့ကုတ်ဖြစ်တဲ့ WH103II ဖြစ်ပါတယ်။ဒါမမာဖို့လိုရယ်ပေါ့နော်။ဒီကုတ်ကိုထည့်ပြီးသွားပြီဆိုရင်တော့ next code နဲ့ဒါကလုံးဝ new user တွေအတွက်ပြောပြရဖြစ်ပါတယ်။ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါ account ဖွင့်တာအောင်မြင်သွားပြီပေါ့နော်။ account ဖွင့်တာအောင်မြင်အောင်လည်းကျွန်တော်တို့မပြီးသေးဘူး။နောက်တစ်ဆင့်အနေနဲ့ KYC တင်ပြအောင်မှာဖြစ်ပါတယ်။ KYC တင်တာကတော့ကျွန်တော်ဘယ်လိုမျိုးတင်ရမလဲဆိုတာကိုလည်း video တွေလုပ်ပေးထားတာရှိတယ်။အဲ့တော့ဒီ video မှာတော့ KYC တင်တဲ့အဆင့်တွေကိုကျွန်တော်ဆက်ပြီးတော့လုံးမပြတော့ဘူး account ဖွင့်တဲ့နေရာမှာ referral code ဘယ်လိုထည့်ရမလဲဆိုတာကိုအဓိကပြောပြပေးနေတာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ register now ကိုနှိပ်လိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီ campaign မှာပါဝင်သွားပြီပေါ့နော်ဒါပေမဲ့ကိုယ့်အနေနဲ့ကတော့ KYC အောင်တင်ပြရမှာဖြစ်ပါတယ် KYC အောင်မှပဲ reward ကရမယ်ပေါ့နော်အဲ့တော့ KYC အောင်တင်လိုက်တယ်ဆိုရင် $3 နဲ့ညီမျှတဲ့ docs ရမယ်ပြီးရင် $20 deposit တင်ပြီးတော့fast rate $20ကိုလောက်လိုက်တဲ့ဆိုရင်နောက်ထပ် $3 ရမယ်အဲ့တော့$6အထိရနိုင်တဲ့ campaign တစ်ခုဖြစ်ပါတယ် user rate ကဒီ campaign ကာလဖြစ်တဲ့ကျွန်တော်တို့အခု August လ8ရက်နေ့ကနေပြီးတော့28ရက်အတွင်းမှာတော့ဒီ test တွေကိုပြီးအောင်လုပ်ထားဖို့လိုရင်ဘယ်အချိန်မှာ reward တွေဝင်လာမှာလဲဆိုတော့ဒီ campaign ပြီးသွားတဲ့အချိန်ပေါ့နော် campaign ပြီးသွားတဲ့အချိန်14ရက်အတွင်းမှာကိုယ့်ရဲ့ reward hat တွေကို reward တွေကဝင်လာမှာဖြစ်ပါတယ်အဲ့ဒီအချိန်ကျရင်တော့ claim လုပ်ပေးဖို့လိုတာပေါ့နော်ဒါပါပဲ campaign နဲ့ပတ်သက်လို့ကတော့အများကြီးလုံးဆရာမလို့ဘူး user အသစ်တွေရော user account တွေရောပါဝင်လို့ရတဲ့ campaign လေးအကြောင်းကိုပြောပြပေးခဲ့တာဖြစ်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးပဲ trade time မြတ်ကြပါစေခင်ဗျာ